မိတ်ဆွေပေါင်းကျမ်းမာချမ်းသာရှိကြပါသေးဗျကျွန်တော်တို့စန်နီလိုက်ဘရီအနေနဲ့အရင်ကတော့မြဝတလီထုံနဲ့ယဉ်ကျေးမှုတမိုင်းဆိုင်ရာနဲ့ဘာသာရေးကိစ္စရပ်တွေကိုအဓိကထားမျှဝေတင်ဆက်ပေးနေဖြစ်ပေမဲ့အခုနောက်ပိုင်းမှာတော့နိုင်ငံကရေးရအကြောင်းအရာတွေကိုအဓိကထားမျှဝေဖြစ်ပါတယ်အခုကတော့အများစိတ်ဝင်စားဖို့ကောင်းတဲ့အီရန်နဲ့အစ္စရေးချမှာဖြစ်ပေါ်နေတဲ့ကိစ္စရပ်တွေပြည်ပခန့်တွေနဲ့သတင်းဆိုင်ရာအခြေအနေတွေအားလုံးကိုစူးစီးမျှဝေပေးမယ့်အစီအစဉ်ဖြစ်ပါတယ်ဗျโอเคပါဗျအီရန်အစ္စရေးပြည်ပကဆိုင်ရာသတင်းများစူးစီးမျှဝေခြင်းအပိုင်းနှစ်ဖြစ်ပါတယ်ဒီပိုင်းမှာကတော့စစ်ပွဲစတင်ခြင်းပြီးရနောက်မှာစစ်ပွဲနဲ့ဆက်ဆက်ပြီးတော့အီရန်ရဲ့သတိပေးစကားတွေပြီးရင်တိုက်ခိုက်ခံမှုအပြီးအစ္စရေးရဲ့လှုပ်ဆောင်မှုနဲ့ပြောဆိုချက်တွေပြီးရနောက်မှာတော့စစ်ပွဲနဲ့ပတ်သက်လို့နိုင်ငံတကာရဲ့လက်တလောတုံ့ပြန်မှုအခြေအနေတွေအီရန်ရဲ့စစ်ရေးကြိုတင်ပြင်ဆင်ခဲ့မှုပြီးတော့အီရန်ရဲ့တပ်မိုင်းကြိုတင်ပြင်ဆင်ခဲ့မှုအမေရိကန်ရဲ့အစ္စရေးပေါ်ရည်တည်ပေးနေမှုသဘောထားထုတ်ပြန်ချက်တွေစစ်ပွဲဖြစ်ပွားလာနိုင်မှုအပေါ်ကိုကြိုတင်သုံးသပ်ခန့်မှန်းခဲ့ကြတဲ့အခြေအနေတွေနိုင်ငံတကာကအစ္စရေးအီရန်ဘက်ကိုတွာလာခြင်းဆိုင်ရာတွေကိုကြိုတင်ကန့်သတ်ထားခဲ့ကြတဲ့သတိပေးကန့်သတ်မှုတွေအကျိုးဆက်ဆက်မှုလို့ခန့်မှန်းခဲ့ကြတဲ့ Hezbollah ရဲ့အစ္စရေးပေါ်တိုက်ခိုက်ခဲ့မှုနဲ့အစ္စရေးရဲ့နောက်ဆုံးအကျိုးလုံဆောင်ခဲ့မှုစတာတွေကိုမျှဝေပြီးသွားမှာဖြစ်ပါတယ်ဆက်စပ်ခြင်းကတော့စစ်ပွဲစတင်တဲ့အခြေအနေပါအီရန်ကရုပ်မြင်သံကြားကနေတစဉ်အစ္စရေးကိုလက်တုံပြန်တာကိုစတင်လိုက်ပြီလို့အတည်ပြုခဲ့ပါတယ်ဒမတ်စကတ်မှာရှိနေတဲ့အီရန်ကောင်စစ်ဝင်ရုံးကိုတိုက်ခိုက်ခြင်းနဲ့ဆီးရီးယားမှာရှိတဲ့စစ်ဖက်ဆိုင်ရာတပ်မှုတွေအကြမ်းပေးတွေအပါအဝင်အာဇာနည်ကြီးတွေကြာဆုံးခဲ့ရခြင်းဇီယွန်စစ်ဆိုးရရဲ့ရာဇဝမှုမျိုးမျိုးကိုလက်တုံပြန်တဲ့အနေနဲ့ IRGC ရဲ့ဒေတာကတိကျတဲ့ရည်မှန်းချက်တွေကိုဒါဇင်နဲ့ချီတဲ့ဒုံးပြန်တွေ drone တွေနဲ့ပြစ်မှတ်ထားတိုက်ခိုက်ခဲ့တယ်လို့ Islamic Revolution Gap Corps IRGC ရဲ့ကြေညာချက်ကိုသတင်းကြေညာသူတို့ကဖတ်ကြားပြသခဲ့ပါတယ်အီရန်ပိုင်နက်ကလွတ်တင်ပြီးတဲ့နောက်မှာ drone စင်းရဲ့400နဲ့500ကျားကအစ္စရေးနိုင်ငံဘက်ကိုဥတီသွားနေတယ်လို့အမေရိကန်အရာရှိတွေရဲ့ပြောကြားချက်ကို ABC သတင်းဌာနကဖော်ပြခဲ့ပါတယ်။အစ္စရေးပြစ်မှတ်တွေကိုအီရန်ကတိုက်ရိုက်မတိုက်ခိုက်မီမှာ Hezbollah ကတင်ပိုက်ထားတဲ့ပါလက်စတိုင်းမြောက်ပိုင်းနဲ့ဂိုလန်ကုန်းမြင့်ဒေသတွေကိုပြစ်မှတ်ထားပြီးတော့တိဒါထင်ရှားတဲ့တိုက်ခိုက်မှုကိုစတင်လှုပ်ဆောင်ခဲ့ပါတယ်။အစ္စရေးမှာကတိုက်ခိုက်ရေးအင်အားစုစုပေါင်း9သိန်းခွဲရှိနေပြီးတော့အီရန်မှာက1.2 သန်းပိုင်ဆိုင်ထားတယ်လို့ဆိုပါတယ်။အဲ့ဒီမှာမှယီမင်စစ်တီ4သိန်းသာတကယ်လို့ပူးပေါင်းခဲ့ရင်တော့အင်အားက 1.6 သန်းရှိလာမှာဖြစ်တယ်လို့သိရပါဗျ။အဲတော့ဒီစစ်ပွဲဖြစ်ပွားလာပြီးတဲ့နောက်မှာတော့အီရန်ရဲ့သတိပေးစကားတွေထွက်ပေါ်လာပါဗျ။အီရန်ကာကွယ်ရေးဝန်ကြီးကအစ္စရေးနဲ့နှီးဆက်ထောက်ပံ့မှုရှိနေတဲ့နိုင်ငံတွေကိုပြည့်ပြည့်တသားသတိပေးထားပြီးတော့အီရန်ကိုတိုက်ခိုက်တဲ့ဘယ်နိုင်ငံကိုမဆိုအစ္စလာမစ်သမ္မတနိုင်ငံထံကပြင်းထန်ပြတ်သားတဲ့တုံ့ပြန်မှုတွေရင်ဆိုင်ရမှာဖြစ်တယ်လို့သတိပေးထားပါဗျ။လေပိုင်နက်ကိုခွင့်ပြုခဲ့မယ်ဆိုရင်သူတို့အနေနဲ့ပြည်ပသားသားကင်တွယ်မှာဖြစ်တယ်လို့လည်းသတိပေးခဲ့ပါတယ်။ဗိုလ်မှူးချုပ်မိုဟာမက်ရီဇာအက်စတီယာနီကဟီဘရူးဘာသာနဲ့ Twitter မှာအီရန်ပေါ်အစ္စရေးရဲ့ရန်လိုလှုပ်ဆောင်မှုမှန်သမျှအတွက်သူတို့ရဲ့ဝင်ပိုင်နဲ့ဓမ္မမုတ်နယ်မြေတွေကိုဝင်ရောက်ခွင့်ပြုရင်တီဟီရန်ရဲ့ပြည်ပသားသားတုံ့ပြန်မှုကိုခံရလိမ့်မယ်လို့အခိုင်အမာပြောဆိုခဲ့ပါတယ်။အခုလိုတင်းမာမှုတွေမြင့်တက်လာချိန်မှာဂျော်ဒန်ကပြင်းထန်တဲ့ဂဲရိုက်မှုတွေကြုံတွေ့ရနိုင်ပြီးတော့ဇီယွန်ဝါဒီအစိုးရနဲ့လိုက်လျောညီလိုပြုလုပ်နေမယ်ဆိုလို့ရှိရင်နောက်ထပ်ပြစ်မှတ်ဖြစ်လာနိုင်တယ်ဆိုပြီးတော့အီရန်စစ်တပ်သတင်းရင်းမြစ်တစ်ခုကပြောဆိုထားပါတယ်။စနေညကတိမ့်ပိုက်ထားတဲ့နယ်မြေတွေဘက်ကိုအီရန်ကလက်တုံပြန်တိုက်ခိုက်ပြီးတဲ့နောက်ဂျော်ဒန်ရဲ့လှုပ်ရှားမှုတွေကိုလက်နက်ကင်တပ်ဖွဲ့တွေကသတိထားစောင့်ကြည့်နေခြင်းဖြစ်ပါတယ်။တုံ့ပြန်မှုအနေနဲ့အနာဂတ်မှာထိတ်တဲ့ရင်ဆိုင်ရနိုင်မှုတွေအတွက်ဂျိုတင်ကာကွယ်မှုဖြစ်ဂျော်ဒန်နဲ့အိမ်နီးချင်းနိုင်ငံတွေကိုဂျိုတင်သတိပေးချက်ထုတ်ပြန်ထားတာဖြစ်ပါတယ်။အဲဒီတစ်ဖက်မှာကဒီတိုက်ခိုက်မှုခံရမှုနဲ့ပတ်သက်လို့အစ္စရေးရဲ့လှုပ်ဆောင်မှုနဲ့ပြောဆိုမှုတွေကိုတစ်ချက်ကြည့်အောင်ပါ IDF ပြောရေးဆိုခွင့်ရှိသူဒန်နီယယ်ဟာဂရီကတီရန်ရဲ့တိုက်ခိုက်မှုကိုတံပြန်မှုအသင့်ဖြစ်နေပြီးတော့ကောင်းကင်ယံမှာတိုက်လေရင်အများပြားရှိနေတယ်လို့ဆိုပါတယ်မကြသေးမီကအီရန်ကသူ့ပိုင်နက်ကနေပြီးတော့အစ္စရေးပိုင်နက်စီကိုဒုံးကျည်တွေပစ်လွတ်တိုက်ခိုက်ခဲ့တယ်လို့ဟာဂရီကပြောကြားခဲ့ပါတယ်ခြေချောင်းမှုကဘယ်ကလာနေပါစေအချက်ပေးတဲ့မြည်လာတဲ့အခါမှာလုံကြုံနဲ့မိုးကရဲဝင်ပြီး7မိနစ်ထက်မနည်းစောင့်ရမယ်ဆိုတာသိထားစေချင်ပါတယ်အဲ့ဒီမှာအချင်းချင်းနေဖို့လိုအပ်လျင်လည်းအချိန်နဲ့တပြေးညီ update လုပ်သွားမှာပါလို့သူ့နိုင်ငံသားတွေကိုသူကသတိပေးထားပါတယ်အစ္စရေးရဲ့လေကြောင်းရန်ကာကွယ်ခင်းချင်းမှုဟာပြည်ဝလည်ပတ်နေပြီးတော့လိုအပ်တဲ့နေရာတိုင်းမှာချိန်ချောက်မှုတွေကိုကြားပြတ်ဟန်တားနေတယ်လို့ဆိုထားပါတယ် IAF လေရင်တွေအများပြားကအစ္စရေးရဲ့လေတပ်တဖွဲ့ကိုဆိုတာပါဝေဟင်မှာရှိနေပြီးတော့ဘဲချိန်ချောက်မှုကိုမဆိုတံပြန်မှုအသင့်ဖြစ်နေပြီလို့ဟာဂရီကပြောကြားထားပါတယ်ကြက်ရဖောက်ခွဲမှုတွေအပျက်စီးတွေပြုတ်ကျလာတဲ့ပောက်ကွဲတံတွေကိုကြားရနိုင်ပါတယ်ချင်းချောက်မှုတွေမျိုးမျိုးရှိနိုင်တာကြောင့်မလို့ကျက်ပြဲတဲ့နေရာနှက်မှာသတိပေးချက်တွေထုတ်ပြန်ပေးနေမှာဖြစ်တယ်လို့ဆိုထားပါတယ်မစစ်ဆေးရသေးတဲ့ကောလာဟာလတွေနဲ့အစီရင်ခံစာတွေကိုဖြန့်ဝေခြင်းကနေရှောင်ကြဉ်မှုလဲလူမှုကိုတိုက်တွန်းထားပါတယ်တောင်အသိစိတ်နဲ့တည်ငြိမ်စွာဆက်လက်လှုပ်ဆောင်ပြီးညွှန်ကြားချက်တွေကိုလိုက်နာပါငါတို့တွေကကြန့်ခိုင်ပြီးဒီဘက်ကိုကင်တွယ်နိုင်စွမ်းရှိပါတယ်လို့ဟာရီကသူ့နိုင်ငံသားတွေကိုပြောကြားခဲ့ပါတယ် IDF ကအစ္စရေးနိုင်ငံရဲ့နိုင်ငံသားတွေကိုအကာအကွယ်ပေးဖို့လိုအပ်သမျှလှုပ်ဆောင်သွားမှာဖြစ်တယ်လို့ပြောကြားပြီး
လူဝဲချက်မှန်သမျှကိုညွှန်ကြားပေးနေမှာဖြစ်တယ်လို့ပြောကြားခဲ့ပါတယ်။တိုက်ခိုက်မှုပြီးအစ္စရေးဘက်ကထုတ်ပြန်လာမှုမှာတော့ IDF ပြောရေးဆိုခွင့်ရှိသူရေတပ်ဝန်ချုပ်ဒန်နီယယ်ဟာဂရီကအီရန်ကအစ္စရေးကိုဒါဇင်နဲ့ချီတဲ့ပထိန်ဒုံးကျည်တွေပြစ်လွတ်ခဲ့ပြီးတော့စစ်အခြေစိုက်စခန်းတွေအနေငယ်ထိခဲ့ပျက်စီးစေခဲ့တယ်လို့ပြောကြားခဲ့ပါတယ်။ဒုံးကျည်အများစုကိုတာဝေးပစ် Aero လေကြောင်းရန်ကာကွယ်စနစ်နဲ့ဂျာပြတ်ဟန်တာနိုင်ခဲ့တယ်လို့ဆိုပါတယ်။ဒုံးကျည်အများစုကအစ္စရေးလေပိုင်နဲ့အပြင်ဘက်မှာပစ်ချနိုင်ခဲ့ခြင်းဖြစ်တယ်လို့ပြောကြားထားပါတယ်။တိုက်ခိုက်မှုတွေတည်းကတခုကြောင့်မလို့ Negev မှာရှိနေတဲ့ main clinic အတူထိခိုက်ဒဏ်ရာရပြီးတော့နောက်ထပ်တက်ရောက်မှုတွေအနေနဲ့ကတော့ Israel တောင်ပိုင်းမှာရှိတဲ့စစ်အခြေစိုက်စခန်းတစ်ခုမှာအခြေခံအဆောက်အအုံအနေနဲ့ပျက်စီးခဲ့တယ်လို့ Hagri ကဆိုပါတယ်။တိုက်လေနေရ Cruise တုံးကြီးနဲ့ဒါဇင်နဲ့ချီတဲ့ drone များစွာကိုပစ်ချနိုင်ခဲ့တယ်လို့သူကပြောကြားခဲ့ပါတယ်။စုစုပေါင်းအီရန်က Israel ကိုဒုံးကြီး200ကျော်ပစ်လွတ်ခဲ့တယ်လို့ Hagri ကဆိုပါတယ်။ဒီဖြစ်ပျက်တွေကမပြီးဆုံးသေးဘူးလို့လည်းပြောကြားသွားပါတယ်။အဲ့လိုဖြစ်တဲ့ဖြစ်ပြီးတဲ့နောက်မှာပဲကာကွယ်ရေးဝန်ကြီးယော့ဖ်ဂါလန်ကအစ္စရေးနိုင်ငံကိုအီရန်နိုင်ငံကတိုက်ခိုက်ခံခဲ့ရပြီးတဲ့နောက်အမေရိကန်ကာကွယ်ရေးဝန်ကြီးလွိုက်အော့စတင်နဲ့စကားပြောဆိုခဲ့တယ်လို့ဂဲလန်ရဲ့ရုံးဘက်ကသတင်းထုတ်ပြန်လာခဲ့ပါတယ်။ဂါလန်ကအီရန်တိုက်ခိုက်မှုပေါ်အစ္စရေးရဲ့ကာကွယ်ရေးလှုပ်ဆောင်မှုတွေကြောင့်အမေရိကန်ကာကွယ်ရေးဝန်ကြီးကိုအကြောင်းကြားထားတယ်လို့ဆိုပါတယ်။အစ္စရေးဘက်ကယက်တီပြီးတဲ့အော့စတင်ကိုကျေးဇူးတင်ကြောင်းနဲ့ကာကွယ်ရေးဆိုင်ရာစနစ်တွေနဲ့နောက်ထပ်တိုက်ခိုက်မှုတွေကိုတွန်းလှန်မှုအမြင့်ဆုံးအစီအစဉ်ဖြစ်နေပြီလို့ပြောကြားခဲ့ပါတယ်။အထူးခြားဆုံးတုံ့ပြန်မှုတစ်ခုရှိပါတယ်အဲ့ဒါကတော့အစ္စရေးဘက်ကနေပြီးတော့ကြွကြော်ထားတဲ့အချက်ဖြစ်ပါတယ်ဒီညကြည့်ထားပါအီရန်မှာမြင်းကလင်းလို့လှုပ်ခါသွားစေရမယ်ဆိုတဲ့ကြုံမချက်ကတော့စောင့်ကြည့်စရာအခြေအနေတစ်ခုပဲဖြစ်ပါတယ်အဲ့တော့အဲ့ဒီစစ်ပွဲနဲ့ပတ်သက်လို့လက်လုံးမှာတော့နိုင်ငံတကာရဲ့တုံ့ပြန်မှုတွေကကုလသမဂ္ဂအတွင်းမှုချုပ်ဟန်တိုနီဂူတာရက်စ်ကဒီနေ့ညနေပိုင်းကအီရန်အစ္စလာမစ်သမ္မတနိုင်ငံကနေအစ္စရေးကိုတိုက်ခိုက်ခဲ့တဲ့ပြင်းထန်တဲ့တိုက်ခိုက်မှုကိုပြင်းပြင်းထန်ထန်ရှုတ်ချပါတယ်ဒီတိုက်ခိုက်မှုကိုချက်ချင်းရပ်တန့်မှုတောင်းဆိုပါတယ်ဒေတာနဲ့အပြည့်စည်တဲ့တိုးမြင့်လာမှုရဲ့တကယ့်အန္တရာယ်နဲ့ပတ်သက်ပြီးလေးလေးနက်နက်ထိတ်လန့်နေပါတယ်။အရှေ့လေပိုင်းမှာရှိတဲ့မျက်စာများစွာမှာစစ်ရေးရထိတ်တဲ့ရင်ဆိုင်မှုတွေဖြစ်ပေါ်လာနိုင်တဲ့ဘယ်လောက်ရကုန်မဆိုရှောင်ရှားဖို့တက်ဆိုင်သူအားလုံးအမြင့်ဆုံးချုပ်တီးဖို့လိုပါတယ်လို့တိုက်တွန်းထားပါတယ်။ဒေတာနဲ့ကဘာဟာနောက်ထပ်စစ်ပွဲတွေအတွက်မတက်နိုင်တော့ပါဘူးလို့ထက်ခတ်လဲလဲအလေးပေးပြောကြားခဲ့ကြောင်းလည်းသူကပြောဆိုခဲ့ပါတယ်။အစ်ဂျင်နိုင်ငံရဲ့ဝန်ကြီးဌာနကတော့အစ္စရေးပေါ်အီရန်ရဲ့တိုက်ခိုက်မှုနဲ့ပတ်သက်ပြီးတော့အလေးနဲ့စိုးရိမ်ပူပန်မှုကိုပေါ်ပြပြီးတော့နှစ်နိုင်ငံလုံးထိန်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 လုံဆောင်ကြဖို့တိုက်တွန်းလာပါတယ်။ပြင်သစ်နိုင်ငံရဲ့ဝန်ကြီးစတဖန်ဆဂျိုးကတော့အစ္စရေးဘောအီရန်ရဲ့ drone တိုက်ခိုက်မှုကလုံခြုံရေးကိုချင်းချောက်မှုရဲ့အဆင့်တစ်ခုဖြစ်ရှုတ်ချခဲ့ပါတယ်။အစ္စရေးဘောအီရန်ကတိုက်ခိုက်မှုကိုအပြင်းထန်ဆုံးအခိုင်အမာဆုံးနဲ့ပြင်သစ်ကရှုတ်ချပါတယ်လို့ X မှာပြောကြားခဲ့ပါတယ်။မကြုံစူးဒီလောက်ရက်ကိုလုံဆောင်မှုဆုံးဖြတ်ရမှာအီရန်ဟာမတည်မငြိမ်မှုရဲ့အဆင့်တစ်ခုရောက်ရှိစေခဲ့ပြီးစစ်ရေးအရအန္တရာယ်ကိုတိုးမြင့်လာစေပါတယ်လို့ထပ်လောင်းပြောကြားခဲ့ပြီးတော့အစ္စရေးရဲ့လုံခြုံရေးအတွက်ပြင်သစ်ရဲ့ဂရိကုကိုထပ်လောင်းပြောဆိုခဲ့ပါတယ်။အဲဒါတော့လက်ရှိစစ်ပွဲဖြစ်ပွားခဲ့ပြီးအဲဒီဖြစ်ပွားတဲ့စစ်ပွဲနဲ့ပတ်သက်လို့လည်းပြောဆိုကြလှုပ်ဆောင်ကြတဲ့အခြေအနေတွေပါ။အဲဒါဒီမတိုင်ခင်အခြေအနေလေးကိုကျွန်တော်တို့ချက်ပြန်ကြည့်အောင်ပါ။အဲဒါဒီမတိုင်ခင်အခြေအနေမှာပထမဆုံးအီရန်ရဲ့စစ်ရေးကြိုတင်ပြင်ဆင်မှုတွေပါ။နောက်ပိုင်းလေကြောင်းရန်ကာကွယ်ဒေသကတပူဘုံမှုချုပ်စဒီဂီယန်ကဖြစ်ပေါ်လာတဲ့အန္တရာယ်တွေကိုရင်ဆိုင်ဖို့စစ်စင်ရေးတပ်ဖွဲ့တွေရဲ့ကြိုတင်ပြင်ဆင်မှုကိုလေးပြပြောကြားခဲ့ပါတယ်။ရန်သူရဲ့ထိုးပေါက်ဝင်ရောက်မှုကိုတုံ့ပြန်ရမှာမဟာဗျူဟာတွေကိုနှင်းမြန်စွာလိုက်ရုံးညီတွေဖြစ်အောင်လှုပ်ဆောင်နိုင်စွမ်းကိုလေးပေးဖော်ပြခဲ့ပြီးတော့အဆုံးဖြတ်ပိုင်းမှာတာစီရစေဖို့လိုတယ်လို့ပြောခဲ့ပါတယ်။ဗီလာရက်စီမံကိန်းအောက်မှာရှိနေတဲ့ကာကွယ်ဆိုင်ရာစစ်ဆေးစရာကိစ္စတွေကိုစစ်ဆေးစင်မှာဘုံမှုချုပ်ကတက်ရဲ့တက်ခတ်ရေးအစင်သစ်ခန်းစစ်စွမ်းရင်နဲ့စစ်လက်နက်လက်နက်ပစ္စည်းတွေအားလုံးအသေးချာကဲဖြတ်စစ်ဆေးခဲ့ပါတယ်။ခီးစဉ်တွင်သူ့ရဲ့သဘောထားမှတ်ချက်မှာလေတဲအတွင်းတိတာထင်ရှားတဲ့မြင့်တမှုတွေလှုပ်ဆောင်ရမှာဆက်ဆက်အဖွဲ့ဝင်တွေကြမှာနီးပြင်းရပိုင်းဆိုင်ရာကျွမ်းကျင်မှုတွေကိုအသုံးချပြီးတော့စေတာနဲ့ကျွမ်းကျင်တဲ့ဝန်ထမ်းတွေရဲ့ကဏ္ဍကိုအဓိကမိမောင်းထိုးပြခဲ့ပါတယ်။ပေါ်ပေါက်လာတဲ့ချင်းချောက်မှုတွေကိုကင်တွယ်ဖြေရှင်းမှုစစ်စင်ရေးတပ်ဖွဲ့တွေရဲ့အစင်းသင်းရှိကြောင်းကိုထပ်လောင်းပြောကြားခဲ့ပြီးတော့ရန်သူထိုးဖောက်ဝင်ရောက်လာလို့ရှိရင်တော့လက်လျောညီတွေမဟာဗျူဟာတွေလှုပ်ဆောင်မှုအံ့အားသင့်စရာအာမခံနိုင်ကြောင်းလည်းပြောကြားသွားခဲ့ပါတယ်။နိုင်ငံရဲ့လေကြောင်းနယ်နိမိတ်နဲ့အရေးကြီးတဲ့နျူကလ িয়ার နေရာတွေကိုကာကွယ်ရမှာအစ္စလာမစ်နိုင်ငံနေသားဆောင်တပ်တွေရဲ့ထံအနှင်းထားတဲ့အလေးနဲ့တောင်းကိုထပ်လောင်းပြောကြားခဲ့ပါတယ်။ဇန်နဝါရီလနဲ့မှာနောက်တောင်လေကြောင်းကာကွယ်ရေးဒေသကတမူကလေတက်ရဲ့ဘာဗာ373စနစ်တွေနဲ့ခါရာမောင်းသူမဲ့လေကြောင်းယာဉ်တွေကတစ်ဖက်ကချင်းချောက်မှုတွေကိုပြပြားစေနိုင်ကြောင်းအခိုင်အမာပြောကြားထားခဲ့ပါတယ်။ဒါကဒီရပိုင်းလေးမှာပဲအီရန်ဘက်ကနေကြိုတင်ပြင်ဆင်ထားမှုတွေပါ။မတ်ချက်ဒုံးကြီးတက်ဆင်ထားတဲ့ဘာဗာ373နဲ့ကာရာ UAV လိုမျိုးနောက်ဆုံးမစနစ်ကိုထုတ်ဖော်ပြသခြင်းဟာအီရန်ရဲ့ကာကွယ်ရေးနည်းပညာမှာလင်းမြန်တဲ့ခြေလန်းတဲ့တွေကိုတက်တည်ပြခြင်းဖြစ်တယ်လို့လည်းအဲ့ဒီတုန်းကပြောကြားခဲ့ပါတယ်။နေုံုံနေနဲ့ကတော့အဲ့ဒီတုန်းကဘူဂျိုကြီးကအခုချိန်မှာထပ်ပေါ်ပြခဲ့တဲ့ကာကွယ်စနစ်တွေကအီရန်ရဲ့အထင်ကြီးလောက်စရာအောင်မြင်မှုတွေရဲ့အစိတ်အပိုင်းမျှတာဖြစ်တယ်ဆိုပြီးပြောကြားလာခဲ့ပါတယ်။အ
အဲ့လိုပဲတစ်ဖက်ကတန်တမန်ရေးဘက်မှာလည်းအီရန်နိုင်ငံသားဦးဝင်ကြီးဟိုဆိုင်အမတ်အဗ်ဒူလာဟီယန်ကအစ္စရေးအနေနဲ့အစ်ဘရတီးယားနေ့ကဒမတ်စကတ်မှာရှိတဲ့အီရန်ကောင်စွန်ဝင်ရုံးကိုတိုက်ခိုက်ခြင်းနဲ့နိုင်ငံတကာပြည်နာသဘောတူညီချက်တွေကိုချိုးဖောက်ခြင်းဟာအစ္စရေးကိုအပြစ်ပေးဖို့အတွက်တရားဝင်ကာကွယ်ရေးဖြစ်စေတယ်လို့ဂျာသတင်းတွေကပြောကြားခဲ့ပါတယ်အမေးအဗ်ဒူလာဟီယန်ကဂျာမန်နိုင်ငံသားဦးဝင်ကြီးနဲ့ဖုန်းနဲ့ပြောဆိုတဲ့နေရာမှာမှတ်ချက်ပြုပြောဆိုခဲ့ခြင်းဖြစ်ပါတယ်အစ္စရေးဆိုရနိုင်ငံတကာဥပဒေနဲ့ပြည်နာသဘောတူညီချက်တွေကိုချိုးဖောက်ပြီးတော့တန်တမာရေးရဝန်ထမ်းတဲ့အဆောက်အဦတွေကိုတိုက်ခိုက်တာဖြစ်တဲ့အတွက်အီရန်နေနဲ့တရားဝင်ကာကွယ်ရေးမရှိမဖြစ်လိုအပ်ပြီးဖြစ်တယ်လို့ပြောကြားခဲ့ပါတယ်။ရုရှားနဲ့ဆစ်ဖြစ်နေတဲ့ယူကရိန်းမှာတန်တမာမစ်ရှင်ကိုအလားတူဒုံးကျည်နဲ့တိုက်ခိုက်မယ်ဆိုလို့ရှိရင်အမေရိကန်နဲ့ဥရောပရဲ့တုံ့ပြန်မှုကဒီပုံစံမျိုးဖြစ်ပါမလားလို့လည်းပြောကြားသွားခဲ့ပါတယ်။ Islamic ဒေါ်လာရင်းကောင်းဆောင်အယတ်တိုလာအလီခါမေနီကIt al-Fedra အထိမ်းမှတ်မိန့်ခွန်းမှာအစ္စရေးရဲ့စိုးညစ်တဲ့အစိုးရဟာအမှားတစ်ခုပြုလုပ်ခဲ့ပြီးအပြစ်ပေးခံရမှာဖြစ်တယ်လို့လည်းပြောကြားခဲ့ပါတယ်။အစ္စရေးရဲ့တိုက်ခိုက်မှုနဲ့ပတ်သက်ပြီးဗြိတိန်ရဲ့ရည်တည်ချက်ကိုအီရန်ကရှုတ်ချထားခဲ့ပါတယ်။ဒမတ်စကတ်မှာရှိတဲ့အီရန်ရဲ့ကောင်စွန်ဝင်ရုံးကိုအစ္စရေးတိုက်ခိုက်မှုကိုလက်စားချေမယ်လို့ချင်းချောက်ခဲ့တဲ့အစ္စလာမစ်သမ္မတနိုင်ငံအနေနဲ့ထိမ့်သိမ်းသိမ်းသိမ်းပြုလုပ်ဖို့ဗြိတိန်နိုင်ငံရဲ့ဝန်ကြီးဒေးဗစ်ကင်မရွန်ကပြောဆိုခဲ့တာကြောင့်ဖြစ်ပါတယ်။ပြီးခဲ့တဲ့တောက်ကြနေ့ကရုရှားကအစ္စရေးတိုက်ခိုက်မှုကိုရှုတ်ချဖော်ပြမဲ့ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ထုတ်ပြန်ချက်ကိုအမေရိကန်ပြင်သစ်နဲ့ပြည်ထိုင်တို့ကစန့်ကျင်ခဲ့ရပါတယ်။တီရန်ကဒေတာရင်းတင်းမာမှုတွေတိုးမြင့်လာဖို့ဘယ်တော့မှမကြိုးစားခဲ့ပေမဲ့ဒမတ်စကတ်မှာရှိတဲ့အီရန်တန်ယုံကိုအကြမ်းဖက်တိုက်ခိုက်မှုနဲ့အမေရိကန်နဲ့အင်္ဂလိပ်တို့တိုက်ဆက်ငြိမ်သက်မှုကအစ္စရေးဝန်ကြီးချုပ်ဘင်ဂျမင်နေတန်ယာဟူးကိုစစ်ပွဲတွေဆက်လက်ဆင်နွှဲတာတွေတိုးချဲ့လှုပ်ဆောင်ဖို့အားပေးစကားပြောသလိုဖြစ်နေတယ်လို့ဆိုထားပါတယ်။အစ္စရေးတိုက်ခိုက်မှုတွေရှုတ်ချဖို့ပြက်ကွက်ခဲ့တဲ့ကုလသမဂ္ဂလုံခြုံရေးကောင်စီကိုလည်းပြစ်တင်ခဲ့ပါတယ်။နိုင်ငံတကာဥပဒေနဲ့နိုင်ငံတကာသဘောတူညီချက်တွေကိုရှင်းရှင်းလင်းလင်းချိုးဖောက်တဲ့ဒီအကြမ်းဖက်လုပ်ရက်ကိုအနောက်နိုင်ငံအချို့ကရှုတ်ချလို့မရှိပါဘူးလို့ပြောကြားသွားခဲ့ပါတယ်။အဲ့လိုအခြေအနေတွေဖြစ်နေတဲ့အချိန်မှာပဲအမေရိကန်ကလည်းအစ္စရေးနဲ့ပတ်သက်တဲ့သူ့ရဲ့သဘောထားယက်တီမှုကိုထပ်မံထုတ်ဖော်ပြောကြားခဲ့ပါတယ်။အစ္စရေးကိုအီရန်ကလက်စားချိန်မယ်လို့ဂရီပေးပြီးတဲ့နောက်မှာအမေရိကန်သမ္မတဂျိုးဘိုင်ဒန်ကသူတို့နိုင်ငံကအစ္စရေးကိုအခိုင်အမာထောက်ခံသွားမှာဖြစ်တယ်လို့ပြောကြားထားပါတယ်။အီရန်ရဲ့ချင်းချောက်မှုတွေကိုစန့်ကျင်ပြီးတော့အစ္စရေးရဲ့လုံခြုံရေးပေါ်ပေးထားတဲ့သူတို့ရဲ့ဂရီကိုကိုဖြစ်စည်းသွားမှာဖြစ်တယ်လို့ဘိုင်ဒန်ကဧပြီ10ရက်နေ့ကပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲတစ်ခုမှာပြောကြားခဲ့ပါတယ်အစ္စရေးရဲ့လုံခြုံရေးကိုကာကွယ်ဖို့ဖြစ်နိုင်တဲ့အကုံလုတ်သွားမှာဖြစ်တယ်လို့ဘိုင်ဒန်ကပြောကြားခဲ့ပါတယ်အမေရိကန်အစိုးရကပုံမှန်ကြေပြန့်တဲ့စစ်ပွဲအတွင်းပါဝင်မှာမဟုတ်ဘူးလို့ပြောခဲ့ပေမဲ့အမေရိကန်သမ္မတရဲ့အထက်မှပြောကြားခဲ့မှုကစစ်ပွဲသာဖြစ်လာရင်အမေရိကန်လည်းနောက်ကွယ်ကမလွဲမသွေပါဝင်လာမယ်လို့ယုံကြည်နေရတဲ့အခြေအနေပါ။ဧပြီ12ရက်နေ့မှာတော့အီရန်အနေနဲ့အစ္စရေးရဲ့လက်တော့ပြန်တိုက်ခိုက်မှုကိုအချိန်မဆွဲဘဲမြင်းမြန်းဆန်းဆန်းလှုပ်ဆောင်ပွဲရှိနေတယ်ဆိုပြီးတော့အမေရိကန်သမ္မတဂျိုးဘိုင်ဒန်ကထပ်မံပြောကြားခဲ့ပြီးတော့အဲ့ဒီတိုက်ခိုက်မှုကိုရှေ့တိုးလှုပ်ဆောင်ခြင်းမပြုဘဲအီရန်ကိုသတိပေးထားခဲ့ပါတယ်။တနင်္လာနေ့ကလည်းအီရန်ကိုဘလို့သတင်းစကားပါမလဲလို့မေးမြန်းတော့ဘိုင်ဒန်ကမလုံနဲ့လို့တခွန်းပဲပြောကြားခဲ့ပါတယ်။အစ္စရေးကိုကာကွယ်ပေးဖို့ကျွန်တော်တို့အလေးနဲ့အာရုံစိုက်ထားပါတယ်အစ္စရေးရဲ့ကာကွယ်ရေးအတွက်အကူအညီပေးမှဖြစ်လို့အီရန်အနေနဲ့အောင်မြင်မှာမဟုတ်ပါဘူးဆိုပြီးတော့ဘိုင်ဒန်ကဒီရက်မှာပဲအင်ဖီရောမှာပြောကြားခဲ့တာဖြစ်ပါတယ်အီရန်နဲ့သူ့ရဲ့မဟာမိတ်တွေကအစ္စရေးပေါ်တိုက်ခိုက်ဖို့ဖြစ်နိုင်ခြင်းရှိကြကိုညှိနှိုင်းဆွေးနွေးဖို့အတွက်အရှိအလေပိုင်းဒေသဆိုင်ရာအမေရိကန်စစ်ဦးစီးချုပ်ကကြာသတင်းနေ့မှာအစ္စရေးကိုတွားရောက်ဖို့မျှော်လင့်ထားတယ်ဆိုပြီးတော့အစ္စရေးဆိုရအရာရှိတွေကပြောကြားကြောင်းအမေရိကန်သတင်း website SCS မှာဧပြီ10ရက်နေ့ကဖော်ပြထားခဲ့ပါတယ်နောက်ဆက်တဲ့သတင်းအနေနဲ့ကတော့အမေရိကန်ကအစ္စရေးနဲ့ဒေသတွင်းမှာရှိတဲ့အမေရိကန်တပ်ဖွဲ့ဝင်တွေကိုကာကွယ်ဖို့အတွက်စစ်သင်္ဘောတွေကိုအလင်းမြန်တပ်ဖြတ်နေပြီးအစောဆုံးအနေနဲ့ဧပြီ12ရက်သို့မဟုတ်13ရက်မှာဖြစ်လာနိုင်ွယ်ရှိတဲ့အီရန်ကအစ္စရေးကိုတိုက်ခိုက်မှုကိုဟန်တားဖို့မျှော်လင့်နေဆိုပြီးတော့ Wall Street Journal ကဧပြီ12ရက်နေ့မှာဖော်ပြထားပါတယ်ဆိုတော့ဒီနေရာမှာသူတို့ရဲ့တုံ့ပြန်ခံမှန်းမှုတွေဘလောက်နှီးစက်လဲဆိုတာဒါကြည့်လို့ရပါတယ်12ရက်သို့မဟုတ်13ရက်မှာဖြစ်လာနိုင်တဲ့တိုက်ခိုက်မှုဆိုပြီးတော့ကျူတင်သူတို့ဘက်ကနေတက်ဖြတ်မှုစီစဉ်ခဲ့တာဖြစ်ပါတယ်။အဲ့တော့တိုက်ပွဲဖြစ်ပွားခဲ့တာက13ရက်နေ့ဖြစ်ပါတယ်။အဲ့တော့စစ်ပွဲဖြစ်ပွားလာမှုအပေါ်ကိုကျူတင်သုံးသက်ခံမှန်းချက်တွေကိုတစ်ချက်ကြည့်ရအောင်ပါ။အစ္စရေးမှာရှိတဲ့အစိုးရပြစ်မှတ်တွေနဲ့စစ်ဘက်ဆိုင်ရာတွေကိုအီရန်ကဒုံးကျည်တဲ့ drone တွေနဲ့ပစ်ခတ်တိုက်ခိုက်မှုတွေဖြစ်ပေါ်လာနိုင်တယ်ဆိုပြီးတော့အမေရိကန်နဲ့မဟာမိတ်တွေကယူဆထားကြောင်း Bloomberg ကဧပြီ10ရက်နေ့မှာဖော်ပြရေးသားပါတယ်။အီရန်ကလာမဲ့24နာရီကနေ48နာရီအတွင်းအစ္စရေးကိုတိုက်ခိုက်နိုင်ရည်ရှိသောအမေရိကန်ထောက်လှမ်းရေးသတင်းတွေကိုကိုးကားပြီးတော့ Wall Street Journal ကလည်းတောက်ကြနေမှာကိုးကားဖော်ပြခဲ့ပါတယ်။အစ္စရေးပြစ်မှတ်တွေကိုအီရန်ကတိုက်ခိုက်လိမ့်မယ်လို့အမေရိကန်ထောက်လှမ်းရေးအကဲဖြတ်မှုအများပြားကိုကိုးကားပြီးတော့အစ္စရေးကိုပြင်းပြင်းထန်ထန်သတိပေးနေပါတယ်။တိုက်ခိုက်မှုကလာမဲ့24နာရီကနေ48နာရီအတွင်းရောက်လာနိုင်ပြီးတော့အစ္စရေးတောင်ပိုင်းသို့မဟုတ်မြောက်ပိုင်းကိုတိုက်ခိုက်ရန်ပြင်ဆင်နေတယ်လို့အမည်မဖော်လိုတဲ့အမေရိကန်ထောက်လှမ်းရေးအရာရှိနှစ်ဦးကပြောကြားခဲ့တယ်ဆိုတဲ့သတင်းလည်းထွက်ပေါ်ခဲ့ပါတယ်။ဒါပေမဲ့အီရန်ခေါင်းဆောင်ပိုင်းနဲ့နှိစက်တဲ့တယောက်ကတော့တိုက်ခိုက်မဲ့စီစဉ်တွေကိုဆွေးနွေးလျက်ရှိပေမဲ့အပြစ်သက်ဆုံးဖြတ်ချက်မချရသေးဘူးဆိုပြီးတော့ Wall Street မှာဖော်ပြခဲ့ပါတယ်။အ
Iran ni Syria soya nak kulong aro, air tak kaya muda Israel go opit tinggal bi, tak sahce malu soga bi me. Israel kat Gaza ni petalu tu baga tiga wen wen kanjat petha ke jam si dibaw. Ado air lo cini retem awi sebuah petalu niwan cini petalu ni cie mana ngan kagaro. Israel ni Iran bago tua labu kisar ego cordon ribekan muri pulau ni gebar. Amerika soya kat Iran ni ni Israel go letto mian tak kaya muri pulau lana ngan jam lo Israel go yausi ni Amerika ngan thari ni mitazu wen ni ni telve Jerusalem ni. Birashi wamyo nemiri ye pien pagu pagu kizhe ne tawo jen mpiu wo ebra sadiya ni ga kanta dhri bhehmu yi loke baare. E kiitwa la mu dhri bhe thobyan che piu thane nangan ye ma American, Russia, Australia, Germany pien te saare pa baare. Russia nangan ga ashe le vayin di ta gu Russia nangan naare kiitwa la jen mpiu lopo dhri bhe taitoon je thobyan tha baare. Germany ga le ira ma shi da tu nangan daare gu ay nangan ga ne twa kwa bu taitoon tha baare. Chaman li jau lai love dan sa ga le Ibra sesiapa ni di ini muri malay, jom jangan mungkin jangan tahu biro. Iran lebay ni dong biu jengu jangan tahu melulu le suara. Pendekaro Iran Lebanon Israel ni Palestine ni mereka kita aje mampu buat repeat aje bare. Nengah jaya bunyi ka Iran masih dek pendek tanaman ini ni mida usu wenye go show piamu season ni biro. Pendek soya wenye ni go thaman sedu je mampu buat go bat tahu suh tahu bare. India karo Ibra sesiapa ni madu nengah dari Iran Israel nengah ni sesu kiri matu aja buat repeat aje zaman top biange bare. Tak saya kata nak terima jazun dia, tak matu biasa ni, kiri matu apa le, jauh suatu hal. Kiri tuan itu dia matu apa ni, lalu mew, jauh ni bidu ni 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 le, begini ni kita nak jauh dari dia, tuan labu, ini yang engkau jauh ni cina kata matu biasa hal. Ada di sebuah macam pelbagai, tiada mabe, jauh sesuatu mulu kemangan le, esbolaru ada kemulu ku bawa ke hal. Kadang-kadang orang di dalam sebuah sanding ni, kalau cuma dong cium ini, Israel mahu tak dulu, dongji tazim mahu mian zaman, pihak kejauh Hezbollah agak jauh jaga barai. Iran ni mahu mempunyai tarik Lebanon lana gaya mempunyai, Israel mahu bayar ni tinggal tarik Golan kaum ini, kalau tazim ni ciri, kerjus orang dongji ni, pihak lokal ni, lupa jangan, nama yang ada piu gaya barai. Dongji ni, Israel mahu bayar macam ni, kali ni, tapi bayar tidak, atau yang mian biar mah. Oh, ada ni terpulang lagi ke biro, dijauh yang kagai dongji ni, kalau ni ada dongji ni, cium ini jaga barai, Israel sedaga. Lebron nama ini kan, apa lama udah sih, gua siapa udah sih, gua cuci jahpi, hendak nanya barai, cuci kalau kena ada area ni macam cah doa barai, tiga daya yang mulu masih bulu Israel setapai kan, pihon jaga barai, atau jadi nama ini mal Lebron kan Israel punya gua, pihon jual barai, Hezbollah apa ye, mau tu mereka drone nasi gua leh jahpi, hendak ke Israel setapai pihon jaga barai, Lebron tau mai kan, Aljazia drone tau, Ali Hasham garo tu sih kan sama. Lagi di dalam ini ni kan, Hezbollah ni pelan mula tiada tensyen di dalam tini yang agak yeji lalu suara. Kalau langgok tiada di tay tay tu yang mula tamam mahu bulu tuga surah barai, dah jauh di takkan mula. Cuka tonton ya ma, Iran tak sekej siapa pilih lalu jodoh tonton thagai jawab. Ayo, aku tini yang nausom nyawa jin pilih lalu di pilih yang nausom cini le pilih. Sebuah matangnya Iran yang nausom lusang yang mula. Israel ni senarai ni dia temat sini, orang lain sahaja kat tengsi ke beliau. Iran ye bayi negu ko sahaja elu Iran agak menteri agensi IRN ni kat pujah ke bare. Orang lain macam mana ni video tu kumaroh Iran tapau ni kat ye yang moga ni cuma sen ni video temu botan ni lagu pujah dah tahu bare. Cuka jalan le dipo boma tiga tipu jam pinai ni abah. Aik temu kat Ibrahim sedoh ya mana mah Iran anak bayi ni kat mula season hari kiri lanyang ni video Iran bego lanyang piang ke elu MSC kat tipu ke bare. Tak mungkin nasi ngau pawai biru terus cuma ini. Tapi mahu begitu jangan pialan naik bu. Tapi saya anak bayi ini ni kalau sahun ni barai lu MSC bagai pujah ke barai. Aik tapi mahu MSC kat seno ngau Israel billiona Ariel Ofa pansaine Zodin Maritime sesat benai company Colter Shipping apa pansaine lu suara. Cadren dia maro aik tapi mahu mah pelanggan masih ada yang dolan sahun tak pansi lagi de pansi kena ya biru aik tapi mahu mah ini alim sekon ngau pawai lu suara barai. Tahun 1989 Ogos laga ini, nanti mahu bertemu cuba minat bayi Iran yang pertama azam senior yang kaya Israel sendiri, nanti mahu pilih lalu Amerika top yang kebare, nanti mahu azion bari Israel yang sesat ni lalu Iran agak jauh kebare. Israel ni Iran jah, nanti mahu ni minum pilih ni mah tiga sah top bola aje pilih bare. Okay, di ni, terima kasih awak jangan ada di ni apa pilih bare ya. Jadi nampak mah apa solusi nanti ni kan? Saya ni weekly international news, dan saya buat pilih bimbel, lesi pilih bola ni dek Cina ni ya. Di tering gua uzabi ni awak bijin pilih bare ya. Kalau nasib dia tu, alangkah cerita tu mana.